2020အထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလအတွင်းမှာပဲကျင်းပသွားမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကဇွန်လ4ရက်နေ့ကအတည်ပြုပြောဆိုလိုက်ပါတယ်။နေပြည်တော်မှာဇွန်လ4ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။ရွေးကောက်ပွဲကိုပုံမှန်အတိုင်းလေးလကြိုတင်ကြေညာသွားမယ်လို့လည်းဦးမြင့်နိုင်ကပြောဆိုခဲ့ပါတယ်။အရင်တော့ဟိုလာပထမတစ်ကြိမ်မှာ2024ရက်နောက်ထပ်မှာ4လကြိုကြေညာတယ်နော်။အဲ့ဒီအတိုင်းပဲကျွန်တော်တို့ဟိုမပြောင်းလဲပါဘူး။နောက်အရင်လုံးပဲကျင်းပါခဲ့တဲ့အတိုင်းနိုဝင်ဘာလာတဲ့မှာပဲကျွန်တော်တို့ဖြစ်မှာပါ။နော်ဒါရရမှာမသိဘူးနော်လက်ရှိတိုင်းဒေသကြီးနဲ့ပြည်နယ်တွေကရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းတွေနဲ့အစည်းအဝေးတွေပြုလုပ်နေပြီးမဲဆန္ဒနယ်တွေသတ်မှတ်ဖို့နဲ့မဲယုံထားရှိမဲ့ပုံစံတွေကိုဆွေးနွေးနေတယ်လို့လည်းပြောပါရယ်ကိုဗစ်ကာလဖြစ်တာကြောင့်မဲယုံထားရမဲ့အရေးအတွက်ကိုပါထည့်သွင်းဆွေးနွေးနေတယ်လို့သိရပါရယ်ရခိုင်ပြည်နယ်နဲ့ဝါဒေသတွေမှာရွေးကောက်ပွဲကျင်းပနိုင်ရေးအတွက်ပြည်ထောင်စုအစိုးရပြည်ထောင်စုဝန်ကြီးဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနတို့ကိုလည်းသဘောထားမေးမြန်းထားတယ်လို့သိရပါရယ်ရှင်